လိုက်တရာပေါင်းလူမိုက်ကိုင်းတစ်ခုကရင်မောင်းနေစီကနေရင်တစီကို73သိန်းမှ9သိန်းအထိဆက်ကြီးတောင်းခံချင်းချောက်မှုတွေပြုလုပ်နေတယ်လို့တိုင်းဒေသကြီးလွတ်တော်ကိုစလဲဦးမန်းအောင်ကိုမင်းကပြောပါရယ်အဲ့ဒီလိုပြောကြမှုကိုမေလ18ရက်နေ့ကပြုလုပ်တဲ့ရန်ကုန်တိုင်းဒေသကြီးလွတ်တော်စတုထပုံမှန်အစည်းအဝေးမှာကွန်းချန်ကုန်းမြို့နယ်မဲဆန္ဒအမှတ်တင်မှာတိုင်းဒေသကြီးလွတ်တော်ကိုစလဲဦးမန်းအောင်ကိုမင်းကကွန်းချန်ကုန်းမြို့ပေါ်ရှိဘိုးကျုံလန်းနဲ့အာထကားနဲ့ကြောင်းအနေဝင်းကျင်လန်းတွေပေါ်မှာခီးတဲ့တင်မော်တော်ယာဉ်လိုင်းငယ်တွေပြေးဆွဲနေမှုအပေါ်ခီးတဲ့များတော်လာရေးအဆင်ပြေဖို့နဲ့အများပြည်သူဘေးကင်းစေရေးအလုံးကကွန်းချန်ကုန်းမြို့နယ်တည်ယူပို့ဆောင်ရေးအာဏာပိုင်အဖွဲ့ကိုဖွဲ့စည်းပြီးရင်ရနာစခန်းများစနစ်တကျယာဉ်လိုင်းများနဲ့ဆောင်ရွက်ဖို့အစီအစဉ်ရှိမရှိမေးခွန်းကိုမေးမြန်းစဉ်ထည့်သွင်းပြောကြားခဲ့တာဖြစ်ပါတယ်လူမိုက်ကိုင်းကကားတစီကို73သိန်း75သိန်းတောင်းပြီးတော့မှရန်ရှာနောက်ဆက်တဲ့အဆင့်အထိလုံနေတာကိုလိုက်လံစုံစမ်းလို့သိရကြောင်းနဲ့ရင်ပိုင်ရှင်တွေရင်မောင်းတွေကလည်းပွပွလင်းလင်းမပြောရဲမတိုင်ရဲဘူးဖြစ်နေရလို့လွတ်တော်ကိုယ်စားလှယ်ဦးမန်းအောင်ကိုမင်းကပြောပါရယ်ကျွန်တော်တို့ခီးတဲ့ဒီသွားလာတဲ့နေရာမှာကုညကုံဂိတ်ရယ်ဒလရယ်အန္တရာယ်ဆိုရှိပါတယ်ဒလဆိုလို့ရှိရင်ရုပ်ဂိတ်နေရာတွေတော့ရှိပေမဲ့ခီးတဲ့ဒီအဲရင်မောင်းတွေဆက်သက်ဖြစ်နားနေမှုနေရာတော့မှစနစ်တကျမရှိပါဘူးနေဘူးရဲမူရတဲ့ဒီလိုပဲအစီအပြေတို့နေနေရပါတယ်။ဒါနဲ့ဆိုးတာကကျွန်တော်နိုင်သားရပါ။အဲ့တော့နိုင်သားရမှာကျွန်တော်ဒီမေခွန်းတင်ပြီးတဲ့နောက်မှာဒီမေခွန်းတင်ပြီးွားတဲ့နောက်ပိုင်းမှာဘာထပ်ပြီးတော့သတင်းသိရလဲဆိုတော့ဒါနဲ့ဝန်ကြီးများသိအောင်ထပ်ပြီးတော့တက်ဆိုင်ဝန်ကြီးတွေသိအောင်ကျွန်တော်ပို့ဝေးလေးနဲ့ပြောတာပါ။နိုင်သားရမှာလူစုဒီလူမိုက်ဂိုင်းတစ်ခုကနေပြီးတော့အုပ်စုဖွဲ့ပြီးတော့စက်ကြီးတောင်းတယ်လို့ဒီကားတစ်စီးကိုဟိုလား3သိန်း5သိန်းဆက်သဖြင့်အဲ့လိုတောင်းပြီးတော့မှသူကရန်ရှာနောက်ဆက်ပြီးတော့အဲ့အစင်တီကိုလုပ်နေတာကိုဒါဟိုဝန်တဲပွေရကြောင်းရွယ်ရတွေ့ရပါတယ်ဒါကျွန်တော်အနေနဲ့ဒါတင်းကြားလို့ဟိုလိုက်စုံစမ်းလို့သိရတာကဒီဘယ်တော့ဒီလဲဆိုရင်ဒီရင်ပိုင်ရှင်တွေရင်ပေါင်းနေရတော့မှပုပ်ပွေလင်းလင်းလာပြီးတော့ကျွန်တော်တို့မပြောရဲဘူးမတန်ရဲဘူးဖြစ်နေရပါတယ်ဒါအရာရေးကြီးတဲ့ကိစ္စတစ်ခုပါအဲ့ဒီကိစ္စနဲ့ပတ်သက်ပြီးရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့လျှက်စစ်ဆက်မှုလက်မှုနဲ့လမ်းပန်းဆက်သွယ်ရေးဝန်ကြီးဒေါ်နီလာကျော်ကပြန်လည်ဖြေကြားရမှာအခုအခါမှာလှိုင်းတရာမြို့နယ်လွတ်တော်ကိုယ်စားလှယ်တွေနဲ့လှိုင်းတရာမြို့နယ်ရင်လိုင်းအခြေအနေကိုဆောင်ရွက်နေကြောင်းနဲ့ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ကိုအကြောင်းကြားထားတဲ့ကိစ္စမှန်သမျှကိုချက်ချင်းညီနိုင်ဆောင်ရွက်ပေးလျက်ရှိတယ်လို့ထည့်သွင်းဖြေကြားခဲ့ပါတယ်